မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ဥပဒေကို2014ခုနှစ်စက်တင်ဘာလမှာစတင်ပြဋ္ဌာန်းခဲ့တာပါ။အဲ့ဒီဥပဒေထဲမှာတမတော်နဲ့ပြည်ထရေးကအနေသာပုဂ္ဂိုလ်တွေကိုကော်မရှင်အဖွဲ့ဝင်ဖြစ်ခန့်ဖို့ပြဋ္ဌာန်းထားပါတယ်။အဲ့ဒီလိုတမတော်နဲ့ပြည်ထရေးကအနေသာတွေကိုပြန်လည်ခန့်အပ်တာဟာကုတ္တရာကုစင်းတယ်လို့ဖြစ်နေတဲ့အတွက်ပြင်ဆင်ဖို့လိုအပ်တယ်လို့ရဲဘက်အဖွဲ့အစည်းတွေကပြောပါတယ်။ဒါကိုကုတ္တရာကုမစင်းရဆိုတဲ့ဒီဘာဝ natural text တွေရှိပါတယ်။ဆိုတော့ကိုကိုရိုင်းချုံထားတဲ့ပြည်ဖို့ကိုကိုရိုင်းစီရင်တာမဖြစ်သင့်ဘူးเนาะဆိုတော့ကျွန်တော်ညီမနိုင်ငံရဲ့လူခင်ချိုးဖောက်မှုကိုကြည့်ရင်ဆိုရင်အာနာလက်ဝယ်ရရှိထားသောကာကွယ်ရေးနဲ့လုံခြုံရေးအစုအဖွဲ့များကကျူးလွန်တာအများဆုံးဖြစ်တယ်ဆိုတော့မြင်လို့မရပါဘူးဆိုတော့ဒီလိုမျိုးချိုးလွန်တဲ့အစုအဖွဲ့ကဒီလိုမျိုးကျူးလွန်မှုတွေကိုစုံစမ်းစစ်ဆေးနဲ့ကော်မရှင်မှာပါဝင်နေတာမဖြစ်သင့်ဘူးဆိုတော့ကျွန်တော်တို့အားလုံးဒါသဘာဝတရားရဟောပါဘာကျွန်တော်တို့အားလုံးနားလည်ပြန်ဖြစ်ပါလူခွင့်ရေးကော်မရှင်မှခန့်အပ်ဖို့မြန်မာနိုင်ငံအမျိုးသမီးရအဖွဲ့ကိုယ်စားလှယ်ကိုနေရာပေးထားတာအသက်35နှစ်အရွယ်လူငယ်တွေကိုကော်မရှင်မှပေါင်ဝင်မပေးတာစတဲ့အချက်တွေကိုလည်းပြင်ဆင်သင့်တယ်လို့ရပ်ဘက်အဖွဲ့အစည်းတွေကဆိုပါတယ်ကော်မရှင်အဖွဲ့ဝင်မှ35နှစ်အထက်မှပေါင်ရောင်းနေလို့ပြောခြင်းဟာလူငယ်တွေကိုရည်ရွယ်ချက်ရှိရှိတန်တက်ပြင်ပြလိုက်လို့ဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်လက်ရှိလူခွင့်ရေးကော်မရှင်ကငွေကြေးသုံးဆွဲတဲ့စနစ်ကိုအစိုးရကတရားကံကြွယ်နေတာပါကော်မရှင်ရဲ့ငွေကြေးသုံးဆွဲတာကိုပိုပြီးပွင့်လင်းမြင်သာမှုရှိအောင်ဆိုရစာလွှတ်တော်ကကံကြွယ်သင့်တယ်လို့အနာဂတ်လင်းနန်းဆောင်မဖွဲ့ကဆိုပါတယ်။ကော်မရှင်ရဲ့တကယ်လို့ဥစားပေးလို့လည်းတကယ်လို့တုံ့ဆောင်းမှုတွေကောင်းတဲ့ပေါ်တဲ့အခါဒီမှာပိုင်ခွင့်ဆက်ချတဲ့အခါဒီမှာမှတော့ကလွတ်လပ်ပြီးတော့အမိခင်ပြဖို့အတွက်ကဒါနာရေးရတယ်ကတော့အမလွတ်လပ်ပြီးတော့အမိခင်ပြနေအစိုးရရဲ့အောက်မှာအထောက်အပံ့ရေးဆိုရဲ့အောက်မှာအောက်မှာရှိဖို့လိုတယ်လက်ရှိကော်မရှင်အဖွဲ့ဝင်ရဲ့တက်တန်ဟာ2019ခုနှစ်စက်တင်ဘာလကျရင်ကုန်ဆုံးတော့မှာပါလူခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလွန်အောင်ကတော့ရပ်ဘက်အဖွဲ့အစည်းတွေဝေဖန်နေတဲ့ချက်တွေအားလုံးကိုပြင်ဆင်မှုစီစဉ်နေတယ်လို့မီဒီယာတွေကပြောဆိုထားပါတယ်ကျွန်တော်ကဇေယျချမ်းရီပါ